วไม่ผิดไอ้เฉยนองอ่ะเราเราลงซ่าละก่อนเลยเพราะฉะนั้นอัตเส้นหลุปုံมันရှိတယ်ဟိုတက်ဘွဲဖြစ်ပြီးမှခီးတယ်လေကြောက်ပုံနဲ့တော့လာမရှိတော့ဘူးအပေါ်ကလူတွေဆိုရင်ပုံကျွန်တော်ခီးတယ်လေဆိုပုံဆက်လာခဲ့တယ်အဲတော့လို့ရငါလမ်းအရှင်ဒီဒါပေမဲ့တော့လို့ကတော့ရမယ်လမ်းပြန်ဖွင့်ပြီးတယ်စိတ်မချရဘူးစိတ်မချရဘူးဆိုတော့သူတို့ပဲရှင်ထပြစ်မယ်ပုံမပြီးဘူးအဲ့ချိုးကြားလာတော့လမ်းမှာမိုင်းထောင်လာတော့ပါတော့ဒါမျိုးတွေမှာပုတ်ခီးတဲ့ပုတ်ဖြစ်သွားလို့ရှိရင်ကိုယ်လည်းမကောင်းဘူးလို့ပို့ပြရတယ်။အဲ့ဒါကြောင့်အခုချိန်မှာတော့ကားကြီးလုံးဝဆွဲမကောင်းဘူးပါတယ်။အဆင်မပြေဘူးပေါ့ကားမှာ။အဲ့ကားကြီးကနောက်တစ်ခုကနည်းနည်းလေးများတယ်။ဆိုတော့ငကောကမှကိုမိတ်လေးနဲ့ကိုသွားနေရတယ်။အခုလိုဖြစ်သွားတော့ငါကလုံးဝနေရတယ်။ဘာသာပြောပါလဲ။ရက်ပါကိုကြီးဆင်ပြေ။ဒီကရက်ပါနဲ့အဆင်မပြေဘူး။ဟုတ်ကဲ့။ဘာကြောင့်လဲဆိုတော့ဒီလန်ခီးရတိုက်ပွဲဖြစ်တော့အခုကိုရကိုရပြန်လာတဲ့လူမှန်သမားအကုန်လုံးကစိုးရိမ်နေကြတယ်။ငါသွားလို့ရှိရင်ငါများပါဖြစ်မလဲ။အခုဒီမှာစိုးရိမ်စိတ်တွေနဲ့မပြန်ကြဘူး။ပြန်ကြတဲ့အတွက်ကားတွေလည်းအောင့်မဆင်းဖြစ်ကြတယ်။ကားဆိုတာဟိုလူပြေတော့မှအကုန်မလား။ကိုလိုတဲ့ limit ရောက်တော့မှသာထွက်လို့ရတယ်။ limit မပြည့်တဲ့အတွက်ကားကမထွက်ပြည့်ဘူး။အဲ့ကြဒုက္ခရောက်ကြတာပါရှင်းနိုင်ရင်တက်ပွဲဖြစ်တဲ့နှစ်ခွက်ပဲဒီပြည်ပြည်တစ်ခွက်အစွဲတက်မတော်တစ်ခွက်ပဲသူတို့နှစ်ခွက်လည်းပါပြောခြင်းပါပြောခြင်းလဲဆိုတော့အဲ့လိုမျိုးဖြစ်နေမဲ့စားတရားတော်ညှိနေတဲ့နိုင်လို့ပြီးတော့အစဉ်ပြေနေတာပေါ့ဒီနဲ့မလဲရုပ်ဆက်ကအတန်ကြာတော့လဲသိမလာကြဘူးပေါ့နော်ရှင်းနိုင်ရင်တက်ပွဲဖြစ်တဲ့လူပါပြောခြင်းဟုတ်တယ်ဒီစံလာဟုတ်မလားမဖြစ်တော့ဘောကွာဒီကိုလည်းကိုလည်းကာမောင်းကောင်းတော့ဘောအဲ့ကြမ်းတယ်ဘယ်နှပတ်သားပြရတော့မဖြစ်တော့မဖြစ်တာတော့အကောင်းဆုံးဟောကာသမားတွေတော့ခီးတယ်ရောအားလုံးကတော့ကြောက်ကြောက်လန့်လန့်နဲ့ပွားနေရဘယ်လိုမြင်လဲဘယ်လိုမြင်တိုက်ပွဲဖြစ်တော့မကောင်းဘောကိုဒါစီဝိုင်းဘက်ကပဲတွေ့တွေ့လူမျိုးရေးဖေးဖေးကျမ်းမကြီးအားလုံးပေါ့အရာအားလုံးတွေ့ကြည့်တော့ခက်ခဲကြီးကြုံတာပေါ့နော်တော့ဖြစ်တော့လမ်းနေပိတ်ဆို့တယ်ပေါ့နော်ဟိုကြီးတယ်တော့ပုံမြောက်ဦးဒီမှာဆိုရင်ဟိုထိုင်းနိုင်ငံပြန်လို့လူအများကြီးတောက်တင်တယ်အဲမဟုတ်ဟိုအောက်ကလာလူလည်းကော့ကရက်အများကြီးတောက်တင်တယ်အဲ့သဘောရဆိုရင်နောက်ဆက်ဖြစ်ဖို့ဆိုရင်တော့နောက်ဆက်ဖြစ်ဖို့ဆိုရင်တော့ဘယ်လိုပြောမလဲကိုငင်းရကောအဲ့ဘောလမ်းပိတ်သွားတော့စီဝိုင်းလောက်ကိုင်းလို့တော့မရဘူးဘယ်လိုမှဒီမှာပဲတောက်တင်ပဲဆိုရင်တော့ဒီမျိုးကြီးကတိတ်အဆင်မပြေဘူးပေါ့အဲဇီယာနာဘယ်လိုခွာလဲအော်အခုရက်ပိုင်းကခေါင်းပါတယ်ကိုအော်တိုက်ပွဲဖြစ်တော့ကဆိုရင်ကျွန်တော်တို့ဟိုဈေးသူဈေးသားတွေဘယ်လိုခက်ခဲရှိတယ်ဆိုတော့သွားလာတာပေါ့နော်ဟိုခီးသွားခီးလာတွေမရှိတဲ့ခါကျတော့ကျွန်တော်တို့လုံစားကင်စားတာရောင်းချတာမကောင်းဘူးချင်းမကောင်းဘူးပေါ့နော်